အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Photoshop သင်ခန်းစာတစ်ခုဖြစ်တဲ့ background ဖြာမှာပြန်ကျဲနေတဲ့သပင်စံသားတွေပေါအောင်လို့အလွယ်တကူဖြတ်ယူလို့ရမယ့်နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဒီပုံလေးကိုနောက်က background လေးဖြတ်မယ်ပေါ့နော်โอเคနောက်က background ဖြတ်တဲ့ tool တွေကတော့ကျွန်တော်ဒီမှာတော်တော်များအသုံးပြတဲ့ tool တွေကတော့ကျွန်တော်ဒီမှာ object selection tool quick selection tool magic wand tool ပေါ့နော်တချို့ကြလဲကျွန်တော် pen tool နဲ့ဖြတ်တယ်ပေါ့နော်โอเคဒိုင်းနဲ့ဖြတ်မယ်ဆိုရင်ဒီစံသားတွေပေါအောင်လို့ဖြတ်တဲ့နေရာမှာနည်းနည်းလေးလက်ပေါက်ကတ်တယ်ပေါ့နော်တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ကျွန်တော်ဒီမှာဥပမာကျွန်တော် magic wand tool လေးနဲ့ကျွန်တော်ဒီမှာ selection ပေးကြည့်မယ်โอเคဒီမှာဆိုရင်ကျွန်တော်တစ်ချက်ချင်းလိုက်ပြီးတော့ selection ပေးနေရတယ်ပေါ့နော်ကျွန်တော်ဒီစံသားတွေကြားထဲကို selection ပေးရတဲ့နေရာမှာနည်းနည်းလေးအခက်တွေ့ရပေါ့နော်တိတ်ပြီးအဆင်မပြေဘူးပေါ့နော်โอเคကျွန်တော်ဒီနေ့ပြပြပေးမယ့်နည်းလမ်းလေးကတော့လွယ်ကူပြီးတော့ရိုးရှင်းတယ်ပေါ့နော်လောက်ရလည်းအဆင်ပြေရပေါ့နော်အဲ့တော့ကျွန်တော်လည်းလူလိုက်ကြည့်လိုက်အောင်နော်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒီ2 3ခုတွေကကြက်တဲ့2ကိုကျွန်တော်ရွေးထားလို့ရတယ်ပေါ့နော်ဒီမှာဒီ object selection 2ပဲဖြစ်ဖြစ် quick selection 2ပဲဖြစ်ဖြစ် magic wand 2ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီ3ခုတွေကကြက်တဲ့ selection 2ကိုကျွန်တော်ရွေးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီ2လေးကိုရွေးလိုက်မယ်ဆိုရင်သူနဲ့သက်ဆိုင်တဲ့ setting တွေပေါ်လာပြီเนาะသူနဲ့သက်ဆိုင်တဲ့ setting တွေပေါ်လာပြီအဲ့တော့ကျွန်တော်ဒီအပေါ်ဘက်ကကျွန်တော် select object ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်เนาะဒီနေရာလေးကကျွန်တော် select object ဆိုတာကိုကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်မယ်เนาะโอเคကျွန်တော် select object ကိုနှိပ်လိုက်မယ်ဆိုရင်သူကသူ auto select ပေးသွားပြီပေါ့နော်သူ object ရှိတဲ့နေရာကို auto select ပေးသွားပြီโอเคပြီးတော့ရင်ကျွန်တော်တို့ဒီမှာဒီအပေါ်ဘေးselect object ဘေးနားလေးကကျွန်တော် select and match ဆိုတာကျွန်တော်ထပ်နှိပ်လိုက်မယ်နော်โอเคကျွန်တော် select and match ဆိုတာနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒါမျိုးလေးပေါ်လာပြီပေါ့နော်โอเคဒီနေရာမှာဆိုရင်ကျွန်တော်ဒီစံသားဒါလေးကိုကျွန်တော်နည်းနည်းလေးချဲ့ကြည့်လိုက်မယ်နော်ဒီစံသားကြားထဲကိုကြည့်လိုက်ပါနော်ကျွန်တော်နောက်ခံအရောင်လေးနဲ့ကျွန်တော်ဒီမှာရောနေအောင်ကျွန်တော်တွေ့ရမယ်နော်ဒီနေရာလေးမှာကြားထဲမှာနည်းနည်းလေးကြံသေးရပါတော့သူနောက်ခံအရောင်လေးနည်းနည်းလေးကြံသေးရအဲ့နေရာလေးကိုကျွန်တော်လိုက်ပြီးတော့ဖြတ်ပေးရမှာပေါ့နော်โอเคဒီကြားရည်ထဲမှာပေါ့နော်ကျွန်တော်နောက်ခံအရောင်လေးကြံနေပါတော့โอเคအဲ့ဒါလေးကိုကျွန်တော်ဒီဘက်ကဘယ်ဘက်ကကျွန်တော်ဒီမှာဒုတိယဒူလေးနဲ့ကျွန်တော်ဒုတိယဒူလေးကိုကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော်အဲ့ဒါလေးနဲ့ကျွန်တော်လိုက်ဖြတ်မယ်ပေါ့နော်โอเคပြီးကျွန်တော်ဒါလေးကို brush size လေးကိုကျွန်တော်နည်းနည်းလေးတိုးပေးလိုက်မယ်နော်โอเคဒီမှာဒီနေရာနေလဲကျွန်တော်သွားလို့ရတယ်เนาะโอเคဒီနေရာမှာကျွန်တော် right click နှိပ်လိုက်မယ် right click နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ brush size ကိုကျွန်တော်ဒီကနေလဲကျွန်တော်ကြီးလို့ရတယ်เนาะကျွန်တော် hashtag ကိုတော့ကျွန်တော်ဒီမှာ30လောက်ပဲကျွန်တော်ထားလိုက်မယ် brush size ကိုကျွန်တော်နည်းနည်းလေးကြီးလိုက်မယ်เนาะโอเคကျွန်တော် keyboard ကနေလဲကြီးလို့ရတယ်เนาะ keyboard ကနေဆိုရင်ကျွန်တော်4000ခွင်အပိတ်လို့နှိပ်လိုက်မယ်ဆိုရင်ကျွန်တော် brush size လေးကကြီးသွားပြီ4000ခွင်အဖွင့်လေးကိုပြန်ပြီးတော့နှိပ်လိုက်မယ်ဆိုရင်brush size လေးကပြန်သေးသွားပြီပေါ့เนาะအဲ့တော့ကျွန်တော်ဒီမှာနည်းနည်းလေးသေးလိုက်မယ်เนาะကျွန်တော်ဒီကြားထဲကိုသွားမှာဆိုတော့ကျွန်တော် website လို့နည်းနည်းလေးတည်လိုက်မယ်ပြီးကျွန်တော်ဒီမှာ live ပို့ပေးလိုက်ပါတော့။ Okay ဒီကြားထဲကအရောင်တွေရောနေတဲ့နေရာလေးကိုကျွန်တော်နည်းနည်းလေး live ပို့ပေးလိုက်မယ်။ Okay ဒီနေရာလေးမှာအရောင်ရောနေတဲ့နေရာလေးကို live ပို့ပေးလိုက်ပါတော့။ Okay ဒီလောက်ဆိုရင်ကျွန်တော်ရပြီ။ Okay ဒီနေရာလေးမှာနည်းနည်းလေးရောနေသေးရနော်။ Okay ရိုင်း detail ကြစရာတော့မလိုဘူးပေါ့နော် Okay ရပြီနောက်ဆိုရင်ကျွန်တော်ဒီဘက်ကိုဆက်သွားလိုက်မယ်Okay ကျွန်တော်မြင်ကွင်းနဲ့ချက်လိုက်မယ်ကျွန်တော်ဒီနေရာလေးမှာရှိသေးရပါတော့ Okay ဒါလေးကျွန်တော် live ပို့ပေးလိုက်မယ်Okay ဒီလောက်ဆိုရင်ကျွန်တော်ရပြီပြီးကျွန်တော်ဒီဘက်ဆက်သွားလိုက်မယ် Okay ဒီနေရာလေးမှာကျွန်တော်အရောင်လေးရောနေသေးရပါတော့ Okay ဒီနေရာလေးကျွန်တော်တစ်ချက်ပို့လိုက်မယ်ပြီးကျွန်တော်ဒီနေရာလေးတွေမှာကျွန်တော်ပုံတစ်ပုံနဲ့တစ်ပုံမတူဘူးပေါ့နော်တချို့ပုံတွေကြတော့ပို့ပြီးတော့စံသားတွေကပို့ပြီးတော့
ပြန့်ကျဲနေတာဖြစ်နိုင်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်အယောင်လေးပို့ပြီးတော့ရောနိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့နည်းနည်းလေးကျွန်တော်စိတ်ရှည်ရှည်နဲ့လိုက်ပြီးတော့ပို့ပြရတယ်ပေါ့နော်ဒါနဲ့ကျွန်တော်အရင်တော့မခက်ခဲပါဘူးเนาะကျွန်တော်အခုပို့ပြသလိုပဲတစ်ချက်ချင်းလိုက်ပို့လိုက်မယ်ဆိုရင်သူနောက်ခံအယောင်လေးတွေကပျောက်သွားမှာပေါ့နော်โอเคโอเคကျွန်တော်နည်းနည်းမြန်လေးသွားလိုက်မယ်နော်ဒီလိုဂျားရည်ထဲသွားမယ်ဆိုရင်ကျွန်တော် brush side လေးကိုနည်းနည်းလေးသေးလိုက်မယ်နော်အဲဆိုရင်ကျွန်တော်စံသားတွေကပို့ပြီးတော့ရှင်းရှင်းလင်းလင်းပေါ်လာပြီပေါ့နော်โอเคကျွန်တော်ရှည်သေးလိုက်ကြည့်လိုက်မယ်ဒါဆိုရင်တော်တော်လေးကျွန်တော်ရှင်းသွားပြီပေါ့နော်โอเคနော်โอเคဒီဘက်မှာလည်းမရှိတော့ဘူးโอเคဒီမှာလည်းကြံသေးရဲ့ဒီနေရာလေးကျွန်တော်လိုက်ပို့ပေးလိုက်မယ်โอเคဒီလောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီပေါ့နော်နောက်ဆိုရင်ကျွန်တော်စံသားနဲ့နောက်ခံရောင်နဲ့မရောတော့ဘူးเนาะကျွန်တော်စံသားတွေကတီးတန့်ကျွန်တော်တို့ဖြတ်သွားပြီပေါ့နော်โอเคစံသားလေးတီးတန့်ဖြတ်သွားပြီပေါ့နော်โอเคဒီကနေလည်းကျွန်တော် view နေရာမှာကျွန်တော်ဒီနေရာမှာတခြားအရောင်တွေနဲ့ကျွန်တော်ရှင်းကြည့်လို့ရတယ်ပေါ့နော်တခြား view အနေနဲ့ကျွန်တော်ကြည့်လို့ရတယ်โอเคเนาะဒါဆိုရင်ကျွန်တော်စနလောက်ထားတာ over လေးပေါ့နော်โอเค blank white အနေနဲ့ကျွန်တော်ကြည့်လို့ရတယ်โอเคเนาะโอเคကျွန်တော်ဒီ view ပဲပြန်ထားလိုက်ပါเนาะโอเคဒီလောက်ဆိုရင်ကျွန်တော်တို့စံသားတွေရရှင်းရှင်းလင်းလင်းဖြစ်သွားပြီပေါ့နော်โอเคပြီးသွားရင်ကျွန်တော်တို့နောက်က background ကိုဖြတ်ပြီးတော့ကျွန်တော်ပုံမဲယူမယ်ပေါ့နော်ပုံမဲယူမယ်ဆိုရင်ကျွန်တော်ဒီမှာဒီညာလေးကိုကျွန်တော်တို့ဆက်လက်ပေးလိုက်ပါနော်ဒီစာကြောင်းလေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်โอเคဆက်လက်မပေးခင်မှာကျွန်တော်တို့ဒီမှာglobal refinement ဆိုတဲ့စာကြောင်းလေးကိုကျွန်တော်တို့တစ်ချက်နေလိုက်မယ်ပြီးပြီးသွားရင်ကျွန်တော်ဒီမှာ feather နည်းနည်းပေးလိုက်မယ်နော်ကျွန်တော်ဘေးနားလေးကဘေးနားလေးကျွန်တော်တို့နည်းနည်းလေးဝဝလေးဖြစ်သွားအောင်လို့ feather လေးနည်းနည်းပေးလိုက်မယ်နော်โอเคအနားတက်လေးဝဝလေးဖြစ်သွားအောင်လို့ပေါ့နော်โอเคဒါဆိုရင်ကျွန်တော်ရပြီโอเคပြီးတော့ကျွန်တော်ဒါလေးကိုပြန်ပြီးတော့ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီအောက်ကစာကြောင်းလေးကိုဆက်လက်ပေးလိုက်မယ်ပေါ့နော်ဒါတော့ကျွန်တော်နောက်ခံ background ကိုဖြတ်ထုတ်လိုက်တဲ့သဘောပေါ့နော်အဲအကြောင်းကျွန်တော်ဒီစာသားလေးကိုဆက်လက်ပေးရပါမယ်โอเคနော်အဲ့တော့ကျွန်တော်ဒီစာသားလေးကိုဆက်လက်ပေးလိုက်မယ်အမှန်ကြီးပေးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ပြီးရင်ဒီနားမှာ okay ဆိုတော့ကျွန်တော်နှိပ်လိုက်မယ်နော်โอเคဆိုတော့နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ layer လေးကတည်တန်းကွဲထွက်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာ move tool လေးကိုယူပြီးတော့ကျွန်တော်ရွှေ့ကြည့်မယ်โอเคဒီမှာကျွန်တော်ရွှေ့လို့ရပါပြီပေါ့နော်โอเคအဲ့တော့ကျွန်တော် layer လေးကခွဲထွက်သွားပြီအဲ့တော့ကျွန်တော်ဒီအောက်မှာသူ့နောက်မှာကျွန်တော်တို့ background လေးဖြည့်ကြည့်မယ်ပေါ့နော်တခြား background လေးထည့်ကြည့်မယ်โอเคအဲ့တော့ကျွန်တော်ဒီဟာလေးကိုမျက်လုံးလေးပြန်ဖွင့်လိုက်မယ်သူ့အောက်က layer လေးမျက်လုံးပြန်ဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာcolor box ထဲကကျွန်တော်တို့ဒီမှာတခြား color လေးเนาะကိုဖြည့်ချင်တဲ့ color လေးဒီမှာရွေးလို့ရတယ်ပေါ့နော်โอเคကျွန်တော်ဒီ color လေးဖြည့်လိုက်မယ်โอเคပြီးရင်ကျွန်တော်တို့ ebook က order ရဲ့ delete ရဲ့ကျွန်တော်နှိပ်လိုက်โอเคအဲ့ကျွန်တော်နောက်ကန် color ပြောင်းသွားပြီပေါ့နော်โอเคတခြားကျွန်တော် background တွေထည့်ချင်တယ်ဆိုလဲကိုယ်စိတ်ကြယူထည့်လို့ရပါပြီပေါ့နော်အဲ့ဒါကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ background ပြောင်းလိုက်ပေါ့နော်ပြီးတော့ကျွန်တော်တို့စံသားလေးရတယ်ပါလာတာကိုကျွန်တော်တို့တွေ့ရမှာเนาะပြန်ကျဲနေတဲ့စပင်စံသားတွေကလည်းပါလာတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်โอเคကျွန်တော်ပုံတစ်ပုံနဲ့တစ်ပုံတော့မတူဘူးပေါ့နော်ကိုယ့်အကိုကျွန်တော်တို့စမ်းကြည့်ပေါ့နော်အခုကျွန်တော်ပြပြပေးတာနီလန်လေးကိုတီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ပုံမဲလာလောက်တတ်သွားပါလိမ့်မယ်နော်ကျွန်တော်တို့လေ့ကျင့်မှုတော့လိုရပေါ့နော်ဒီလိုမျိုးပုံတွေပေါ့နော်အခုစပင်ပြန်ကျဲနေတဲ့ပုံလေးတွေကိုလိုက်ရှာပြီးတော့အခုကျွန်တော်ပြပြပေးရနီလန်လေးနဲ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေါ့နော်ဒါဆိုရင်ကျွန်တော်တို့တဖြည်းဖြည်းနဲ့ကျွမ်းကျင်သွားပါလိမ့်မယ်နော်ဟုတ်ကဲ့ပါအခုလိုမျိုးကွန်ပျူတာနည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ ASAP Touch MN ဆိုတဲ့ YouTube channel လေးကိုလည်း subscribe နှိပ်ထားပြီးတော့ all ဆိုတာကိုရေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်။ Okay ဒီလောက်ဆိုရင်ကျွန်တော်တို့ background ဖြတ်ရမှာပြန်ကျဲနေတဲ့စပင်စံသားတွေပါအောင်လို့အလွယ်တကူဖြတ်တတ်လိမ့်မယ်လို့မျှော်လင့်ပါတယ်နော်။ဒီနေ့ကျွန်တော်ပြပြပေးသွားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်။ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်။ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်။နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်။အားလုံးပဲအဆင်ပြေကြပါစေခင်ဗျာ။